မဟာစီဟိုင်းကျက်ပါပါဘာပါဘုဟုပေါက်ဖြစ်ပါတယ်ဘုရားစံရရာရွှေမတ်တဲအန်စက်ရှင်ခန်းစက်ရှင်ဖြစ်ပါတယ်ကျွန်တော်ညီရညီရဒါကကျွန်တော်မဟာစီဟိုင်းကျက်ဆိုတော့ကျွန်တော်တို့တကယ်ကိုကျွန်တော်ညာတွေးကြည့်မယ်ဆိုရင်လည်းတကယ်ကိုကျွန်တော်တို့၄ရက်နေ့စီဟိုင်းကျက်တစ်ခုပေါ့ပေါ့အဆမရှိတော့စီဟိုင်းမှုတစ်ခုပဲပေါ့ကျွန်တော်တို့လောက IEEE သိခိုင်းရတော့ကျွန်တော်တို့မတူပါဘူးတခြားနေပါပဲ။ဘာဖြစ်လို့လဲဆိုတော့လောကအထဲရဲ့အရာကတော့ကျွန်တော်တို့သိခိုင်းရမှာပေါ့နော်ခိုင်းစီတာဟုတ်လားသူများရှိပါတယ်တို့အလုံးလုံးကျွန်တော်ခိုင်းစီအောင်ပေါ့ကျွန်တော်တို့ဝမ်းစာရေးဒီကကျွန်တော်တို့စီးပွားရေးရတာတော့ခိုင်းစီရဖြစ်ပါတယ်။ဒါပေမဲ့ဒီမှာခင်ခရစ်တော်ရဲ့သိခိုင်းချက်ကတော့ကျွန်တော်တို့ကိုဘုရားသခင်ပြေးလာတဲ့လောကအထဲ ဘုန်းဆိုမှုတိတိရောကျွန်တော်တို့စေခိုင်းခြင်းစေချင်စေခိုင်းရမှာဖြစ်ပါတယ်။ကျွန်တော်တို့လောကအလုပ်ကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကိုစေခိုင်းရကျွန်တော်တို့လောကအရာ ਨੇ ပြည့်စုံတာကိုကျွန်တော်တို့စေခိုင်းနေတူရယ်လက်အောင်ပါ။အဲကျွန်တော်တို့လွတ်နိုင်ပါ။ဒါမြင်ဒီနေ့ပြန်စဉ်းစားရတာဘာခေခေတော်ရဲ့စေခိုင်းမှုဆိုတာကျွန်တော်တို့ကရာခေပေးထားတဲ့အဲ့တဲ့မကုံမဆုံးချင်းကျွန်တော်တို့စေခိုင်းရမယ်စေခိုင်းရစေခိုင်းရမယ်ဆိုတာကျွန်တော်တို့အတွေ့အ ကျွန်တော်တို့ဗာဗေလလို့ရယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတယောက်ဖြစ်လာပြီဆိုရင်ကျွန်တော်တို့ဖီးယားသခင်လုံဆောင်ခဲ့သောဖီးယားသခင်ရဲ့ဘုံတခုထင်ရှားဖို့ဘောနော်တအားတော့လုံဆောင်ခဲ့သောဖီးယားသခင်ရဲ့ဘုံတခုထင်ရှားဖို့လုံဆောင်ခဲ့သလိုဒီနေ့ကျွန်တော်တို့ကိုသခင်ခရစ်တော်ဖီးယားလည်းယုံကြည်သူအယောက်တိုင်းကိုဒီတာသနာလုပ်ငန်းမှာပါဝင်နိုင်မှုရန်အတွက်အဲ3ပြီးချင်းလည်းဖြစ်ပါလေပဏာမအနေနဲ့ကျွန်တော်နည်းနည်းပြောချင်တာကတော့ ကျွန်တော်တို့အဖေအမေတွေပေါ့နော်ကျွန်တော်တို့ရဲ့ကျွန်တော်တို့ကိုပြကျွန်တော်တို့ပညာတက်လာတာပညာတက်တဲ့ကျွန်တော်တို့လောကအရာတွေအပြေဆုံးနေကြကျွန်တော်တို့အတ္တာမှာလိမ်မာယဉ်ကျေးလာရင်ပေါ့နော်လိမ်မာယဉ်ကျေးတဲ့အတ္တာကိုကျွန်တော်တို့တွေးရတဲ့အခါမှာကျွန်တော်တို့မိဖအားကြီးရာကျွန်တော်တို့ပုံမှာအာရချိန်နှံ့မှုရှိသလိုပဲဒီကနေ့တခင်ခရစ်တော်ကိုယုံကြည်ကိုးစားသောသူဤအတ္တာကိုလည်း ဒီနေ့ဓမ္မတရားမှာမှုလေရောပြီးမှာဝိညာဉ်တော် ਨੇ ပြေဝသောအတ္တတ္တမှာရောက်ရှိစေဖို့ရန်အတွက်စေခိုင်းခြင်းလို့လဲကျွန်တော်ကတော့ခံယူပါတယ်ဘောနော်ကျွန်တော်တို့အတ္တတ္တမှာကျွန်တော်တို့စေခိုင်းခြင်းခံရလေလေးကျွန်တော်တို့ရဲ့ဝိညာဉ်ရေးရမှာရင်ကျက်လေလေးဆိုတာကိုကျွန်တော်ကတော့ဤဒါအနေနဲ့ခေါင်းအားပေးလို့ပါတယ်ခုနကကျွန်တော်တို့ဖတ်သွားတာလဲကျွန်တော်တို့ရှင်မသက်အခန်းကြီး28အခန်းငယ်28မှာ ကျွန်တော်ကတော့ဖတ်ပြပါပါတယ်နော်ယေရှုစီအနီးပါးသို့ချဉ်းကပ်တော်မူပြရင်ကောင်းကင်ဘုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှတို့ကိုငားခံရပြီတဲ့ဒီနေ့ဘုရားသခင်ရဲ့ဂရုတော်နဲ့ကျွန်တော်တို့သခင်ခရစ်တော်ကိုစီရင်ပိုင်သောအခွင့်တကူဘုရားသခင်ကပြည့်စုံပေးပြီပါပဲကောင်းကင်ဘုံမှာပဲ၎င်းမြေကြီးပေါ်မှာလည်းကောင်းစီရင်ပိုင်သောအခွင့်တကူရှိသမျှတို့ကိုခံရပါပြီခံရပြီးသားဖြစ်ပါတယ် အဲ့ဒီနေ့ကျွန်တော်တို့တစ်ချက်စဉ်းစားစရာရှိတာဒီနေ့ကျွန်တော်တို့တက္ကင်ခရစ်တော်ဘုရားကိုယုံကြည်ကိုးစားရလက်ခံတယ်ဒီတကူတွေကျွန်တော်တို့မရရှိဘူးလားကျွန်တော်ပြန်ပြီးတော့တစ်ခါလေးပြန်ခံစားကြည့်တယ်ဗောနောကျွန်တော်ပြန်စဉ်းစားကြည့်တဲ့ခါမှာကျွန်တော်တို့ဒါရီကကျွန်တော်တို့ပလဲသိင်းရပြီသားဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အသက်တာမှာတက္ကင်ခရစ်တော်ကိုယုံကြည်ကိုးစားထားပြီဆိုရင်ကျွန်တော်တို့တက္ကင်ခရစ်တော်ရဲ့ဘုံတကူအာနုတော်ကကျွန်တော်တို့ရှီမှာတက်ရောက်တယ်ဆိုတော့ကျွန်တော်ခံစားရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ အဲကျွန်တော်တို့ ਨੇ သက်ဆိုင်တဲ့လူတယောက်ယောက်ပေါ့နော်ဟုတ်လားပညာတတ်တဲ့တကယ်လို့ဥပမာကျွန်တော်ကျွန်တော်ရဲ့အဖေကတမရာကြီးဖြစ်ပါစေပေါ့ကျွန်တော်ကပလဲစင်ပါဝါရှိပြီးသားပေါ့နော်ဒီလိုမျိုးပေါ့ကျွန်တော်အဖေကတတိယကြီးဖြစ်နေကျွန်တော်ကပလဲစင်ပါဝါရှိပြီးသားဒီနေ့ကျွန်တော်ပြန်စမ်းသ जांच တခင်ခရစ်တော်ကလည်းခမဲတော်ဖရာပေးထားတဲ့အခွင့်အာဏာကိုသူရယူတဲ့ကူဒီနေ့ကျွန်တော်တို့ကအဲတခင် ငွေရောပြာလှုပ်ပေးလိုက်တဲ့သားတော်ကိုကျွန်တော်တို့လက်ခံယုံကြည်ကူစားပြီးတော့မှအသက်ရှင်တဲ့အခါမှာကျွန်တော်တို့ဒီဟာတွေကကျွန်တော်တို့ပလဲစင်ရပြီသားဆိုတော့ကျွန်တော်ကတော့ယူစားရတယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ဒီမှာအခွင့်ထူးရှိသမျှအဲ့ကျွန်တော်တို့တစ်ခါကြအခွင့်ထူးရှိသမျှဆိုကျွန်တော်တို့ဓမ္မကျမ်းစာမှာလေ့လာတဲ့အခါမှာသခင်ခရစ်တော်ကတော့တကူးတွေပြတာအများကြီးပဲပေါ့နော်။ဒါနဲ့ကျွန်တော်တို့ဒါတွေကိုအကုန်လိုက်လုပ်ဖို့လိုလားလို့ကျွန်တော်ပြန်ပြီးတွေးကြည့်တယ်ပေါ့နော်။ကျွန်တော်သင့်ဆင့်သွားမှာပါ။တစ်ခါတော့ကျွန်တော်တို့ ဟိုတခါနဲ့ခုံတာနဲ့ကျွန်တော်တို့အမြင့်ကိုရောက်ဖို့ဆိုတော့ကျွန်တော်တို့အသက်သာမရှိပါဘူး။ဘာဖြစ်လို့လဲကျွန်တော်တို့အသက်သာတွေကပြည့်စုံတဲ့အသက်သာမရှိတဲ့အတွက်ပါ။ကျွန်တော်တို့ယုံကြည်သူတယောက်ကိုအခွင့်တကိုပြောပါဆိုတော့ကျွန်တော်တို့တခါလေကြဟိုအလွဲတင်လေထင်ပါပေါ့နော်။ဒီမှာကတော့ကျွန်တော်လည်းနည်းနည်းခွန်ကပေးချင်တာကတော့ကျွန်တော်တို့ယုံကြည်သူအရောက်တိုင်းကိုဝေနေရတတ်တော်ဘာအပေါင်းကိုဧဝံဂေလိတရားဟောပြောရတဲ့အခွင့်တကိုရှိသမျှနဲ့ဟောပြောရမယ့်ဟူသောဖရားသခင်ရဲ့ကြီးကိတော့ကျွန်တော်တို့ယုံကြည်သူအရောက်တိုင်းအပေါ်မှာ တရားလျက်ရှိတယ်ဆိုတာကိုကျွန်တော်တို့ကပထမဆုံးအနေနဲ့အရင်သိဖို့လိုပါတယ်။ကျွန်တော်တို့ကြံတဲ့တကူအနုအရာတွေကိုကျွန်တော်တို့ပြဖို့တော့မထွေးနိုင်အောင်ပါเนาะ။ကျွန်တော်တို့ဒီဝိနည်းတတ္တဝအပေါင်းကိုကျွန်တော်တို့အင်္ဂလီတရားဟောပြောဖို့ကိုကျွန်တော်တို့အရင်ကျွန်တော်တို့調査ပါအာထုတ်ပါလို့ကျွန်တော်ကတော့တိုင်တော်ညင်ပါတယ်။တကယ်လို့ကျွန်တော်တို့ဖယားသခင်ရဲ့ကောင်းမြတ်ကြောင်းကိုသူများတရားကိုကျွန်တော်တို့ပြောမပြရသေးဘူးဆိုရင်တော့ကျွန်တော်စိတ်ထဲမှာခံစားရတာပါဘောနော်။ဒီလိုတရားကသခင်ခရစ်တော် กูพญาทခင်ตุ๊กคะแมတော့ဟာပေးထားတဲ့တကူကျွန်တော်တို့ဟိုพญาทခင်ခရစ်တော်တသိမ့်ပြန်ပြီးတော့ပေးထားတဲ့တကူအခွင့်တကူကိုကျွန်တော်ကတော့မရာသေးလို့ပဲကျွန်တော်ကတော့တတ်မှတ်တယ်ပေါ့နော်ကျွန်တော်တခါကြီးချက်မာသူမြားတယောက်ကိုพญาทခင်ရဲ့အကြောင်းကိုပြောပြရမှာဟုတ်လားတက်သေးခံရမှာတအားဝင် ली တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြန်ဆွေးကြည့်တယ်တခင်ခရစ်တော်ကိုကျွန်တော်ရထားရင်ကျွန်တော်ဟုတ်တာမှန်တာလုပ်တာဟုတ်တာမှန်တာပြောတာဘာမှကျွန်တော်တို့သူမြားကိုพญาทခင်ရဲ့မကောင်းကြောင်းကို ကောင်ကောင်းမြတ်ကြောင်ကိုကျွန်တော်တို့မပြောရသေးတဲ့အကြောင်းရှိပါဒီခေတ်ကကျွန်တော်တို့အသက်မှာအရာလေးတွေကျွန်တော်တို့လိုပါတယ်ဘာဖြစ်လို့ကျွန်တော်တို့ဒီလိုပြောမှဆိုကျွန်တော်တခါချင်းမှဘုရားသခင်ရဲ့အမှုတော်ဆောင်တာတော့ဆောင်တာပေါ့နော်ဒိုင်းနဲ့ဘုရားသခင်ကတော့ကျွန်တော်တို့ဘယ်လိုအသုံးချမှန်းတော့မသိဘူးပေါ့နော်ကျွန်တော်တို့ဓမ္မကျမ်းစာမှာလေ့လာတဲ့အခါမှာကျွန်တော်ကတော့ခွန်အားယူတာပေါ့နော်ဓမ္မကျမ်းစာလေ့လာတိုင်းကျွန်တော်ဘာတွေခွန်အားယူလဲဆိုချီးဦးကနေဦးယုံကြည်သူနဲ့တမန်တော်များရဲ့အသက်တာကိုကျွန်တော်တအားခွန်အားယူတယ် ဘာဖြစ်လို့လဲဆိုတော့တမန်တော်များကိုခရင်ခရင်တော်ရွေးကောက်တဲ့အခါမှာတချို့ကတအားပညာတတ်တဲ့လူရှိတယ်။ဟုတ်လားတချို့ကပညာတအားမဲတဲ့လူရှိတယ်။တချို့ကြတော့လည်းဘလို့ဝင်ခံလဲကျွန်တော်မှအပြစ်များလွှမ်းပါတယ်ဆိုရလူတွေလဲကျွန်တော်တွေ့ရတယ်။ဒီခဏိကျွန်တော်ပြန်ပြီးတော့စင်းကားတဲ့အခါမှာကျွန်တော်တို့ယုံကြည်သူဆိုတော့တယောက်မှကျွန်တော်တို့တကယ်အပြစ်နဲ့ကင်းစင်လို့စင်လုံးကျော်ကြီးမရှိပါဘူးနော်။နည်းနည်းအထီအငေါ့တွေတော့ရှိကြတာပဲပေါ့နော်။ ကျွန်တော်တို့ကျွန်တော်အသက်သာမှာကျွန်တော်ဓာရီကိုကျွန်တော်ခွန်အယူပြီးတော့ကျွန်တော်အမှုတော်မှာကျွန်တော်ပါဝင်မှုဖြစ်ပါတယ်။ဒါကြောင့်လည်းတစ်ခါကြီးမှာကျွန်တော်တို့ဓာရီမစီရင်တဲ့အခါမှာကျွန်တော်အသက်သာမှာပါတွေးရရလဲ။ကျွန်တော်ဘာမှမတတ်ဘူးကျွန်မဘာမှမတတ်ဘူးဗောနော်။တစ်ခါလေးမှာကျွန်တော်တို့ဓာရီပြောလာတာကိုကျွန်တော်တွေးရလဲဗောနော်။ကုက္ကူကိုဗောအားငယ်ပြီးတော့မှာတစ်ခါကြီးတော့ဟာမလုတ်တတ်ပါဘူးမကြိုင်တတ်ပါဘူးဆိုထင်ကောင်းထင်တာဗောနော်။တကယ်တော့ဖရာသခင်ရကျွန်တော်တို့ရဲ့နှလုံးသားကိုပဲကြည့်တဲ့ဖရာဖြစ်ပါတယ်။ ကျွန်တော်တို့ယုံချောတာကျွန်တော်တို့ပညာတတ်တာကျွန်တော်တို့ရဲ့ကိုခန္ဓာတောင့်တင်းတာကိုဘုရားသခင်ကရွေးပြီးတော့မှအသုံးချတယ်ဘုရားဘုရားမဟုတ်ပါဘူးကျွန်တော်တို့ရရှိတဲ့အချိန်နဲ့ကျွန်တော်ရဲ့အသက်တာကိုပဲဘုရားသခင်အတွက်ဆက်ကပ်မယ်ဆိုတော့ဆန္ဒလေးတစ်ခုကိုပဲဘုရားသခင်ကလိုအပ်တာဖြစ်ပါတယ်ကျွန်တော်တို့ကဘုရားသခင်အတွက်ဆက်ကပ်မယ်ဆိုတဲ့ဆန္ဒကိုပဲဘုရားသခင်ကလည်းမျောလင်းတောင်းတတယ် ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီတမန်တော်ကျွန်တော်တို့ခန်းကြီးတက်ကနေပြတော့ခန်းငယ်9 6 9လောက်မှာကျွန်တော်တို့ဖတ်ကြည့်တဲ့အခါမှာကျွန်တော်တို့ဘာတို့တွေ့ရတယ်ဆိုသခင်ဖျားဤကလေးတော်ပေါ့နော်ယောဟန်ဒီရဲ့ယေနစ်ဗျာတိဇံကိုပေးမယ်တဲ့နောက်လာတရန်တော်သူကြီးပါလေကျွန်တော်တို့ဝိညာဉ်တော်နဲ့ဗျာတိဇံကိုခံရနိုင်မြဲတင်းတို့စီမကြမြင့်မကြမြင့်မီဝိညာဉ်တော်နဲ့ဗျာတိဇံကိုခံရနိုင်မြဲလို့သခင် ဘုရားသခင်ကကျွန်တော်တို့ခရီးတော်ရှိပါတယ်အဲဒီခရီးတော်ရှိတဲ့အခါမှာတပည့်တော်တွေဘောနော်ကျွန်တော်ကောနဲ့ပြောလို့ပဲပညာတတ်တဲ့လူရှိတယ်ပညာမဲ့တဲ့လူရှိတယ်တကယ်ပဲအပြည့်နဲ့များစွာရှိတဲ့လူလည်းရှိတယ်သူတို့ဘလို့ပြန်ပြီးတုံပြန်ပြီးတော့ဘုရားသခင်ကိုပြန်ပြီးတော့ခုနှုန်းပြန်လဲဆိုတော့သခင်ဘုရားအဲ့ဒီချိန်မှာဣသရေလလူမျိုးကိုနိုင်ငံကိုပြန်ပေးမလားအဲ့အရာလေးကိုတွေးရပါတယ်ဒါကျွန်တော်တို့တစ်ခါရက်ကျွန်တော်တို့အသက်တာမှာပြန်ဆန်းစင်ကြည့်ဖို့ဘောနော်ကျွန်တော်တို့လှုပ်ဆောင်တဲ့အရာမှာ ဘုရားသခင်နှိမ့်တဲ့တဲ့အရာလားမနှိမ့်တဲ့တဲ့အရာလားပေါ့နော်ကျွန်တော်တို့တစ်ခါကြတော့လှုပ်တော့လှုပ်ဆောင်တာပဲဘုရားသခင်တော့အမှုအတွက်တော့လှုပ်ဆောင်တာပဲပါဝင်တာပဲပေါ့နော်ဘုရားသခင်အလိုနဲ့ပြေဆုံးလားမပြေဆုံးလားဆိုတော့ကျွန်တော်တို့ပြန်ပြီးတော့အဲစဉ်းစားသုံးသပ်ဖို့လိုပါတယ်အဲ့မှာသခင်ဘုရားကျွန်တော်တို့ဘာပြန်ပြောပြွားလဲဆိုတော့ကျွန်တော်ဒီတမန်တော်ရှေ့မှာကျွန်တော်တို့ဘာပြောထိုးစုတ်မအဲကျွန်တော်တို့အဲ့နံပါတ်9လောက်မှနော်သခင်ဘုရားကပြောပါခမဲတော်ကြီးအခွင့်တကိုးနဲ့ စီရင်တော့အရာတစ်ခုကိုတင်းတို့တိတိရတော့အခွင့်မရှိပဲပြတ်ပြတ်ပဲပြောတာဟုတ်ပါတယ်ကျွန်တော်တို့ကကျွန်တော်တို့စက်ကပ်ဖို့ပဲလိုတယ်ဟာကျွန်တော်တို့ဘလို့အသုံးချမလဲဘလို့အသုံးဘယ်နေရာမှာအသုံးချမလဲဆိုကျွန်တော်တို့တိဖို့မလိုဘူးကျွန်တော်တို့ဓိကကျွန်တော်တို့နှလုံးသားမှာပြားသိက္ခင်းကိုစက်ကပ်ခြင်းနဲ့ဆန္ဒလေးပဲဒါကြောင့်လဲကျွန်တော်တို့တမန်တော်တိရှိမှကျွန်တော်တို့ဘာလို့ပြန်ပြောထားဆိုထိုတို့မရှိတော့လဲတင်းတို့ပေါ်သို့တန်ခိုးတော်ဝိညာဉ်တော်ဆင်းသက်တော်အခါတင်းတို့သည်တကိုးကိုခံရယူယေရှုခရစ်ရှင်မြို့မှာရှားတော့ယူရဒိရှိမာတိပီ မြေကြီးဆုံးတောင်ငါဤသက်တွေဖြစ်ကြလိမ့်မဟုတ်မတော်မူကြီးတဲ့ဒီခေတ်ကကျွန်တော်တို့ဘုရားသခင်ကိုဘယ်လိုပဲကျွန်တော်တို့အသုံးချချဒီနေ့ကျွန်တော်တို့အစွမ်းအစကျွန်တော်တို့ရဲ့အတတ်ပညာတွေကိုကျွန်တော်တို့အသုံးပြုပြီးတော့ဘုရားသခင်ရဲ့အမှုတော်မှာပါဝင်ဆက်ကပ်ဖို့မဟုတ်ပါဘူးကျွန်တော်တို့ကိုဒီနေ့ဘုရားသခင်ရဲ့ ခရစ်တော်အတိုင်းကျွန်တော်တို့ဘာလုပ်ရမလဲကျွန်တော်တို့ဖိယသခင်ခရစ်တော်ကိုတောင်းတပြီတောင်းလျှောက်ရင်းတယ်ကျွန်တော်တို့သခင်ခရစ်တော်ဖိယဆ िख ိုင်းမှုမှာပါဝင်ရမှာအသက်တာဖြစ်ပါတယ်ဒါမှသာကျွန်တော်တို့ကိုဝိညာဉ်တော်ဖိယလမ်းပြအုပ်ဆိုးသောအရာတစ်ခုတိုင်းဟာကျွန်တော်တို့ရဲဝံ့ခြင်းတည်တည်ခံခြင်းပေါ့ရဲဝံ့စွာတည်တည်ခံခြင်းပေါ့နော်တစ်ခါလိမ့်မကျွန်တော်တို့တည်တည်မခံရဲဘူးလူရှိရုံမထွက်သေးဘူးဟုတ်လားဒါဒီကဒီလူဟာမျိုးတွေဖြစ်လာကျွန်တော်တို့ကိုဝိညာဉ်တော်ဖိယ လန်းပြမယ်အုပ်ဆိုးမယ်ဟုတ်လားဒီအားချင်းတစ်ခါကြောကြပြီသူများကိုကျွန်တော်တို့အဲတုံတင်ဆုံးပါနိုင်မှာအသက်သာနေကျွန်တော်တို့ရင်းကျက်စိတ်မှာဖြစ်ပါတယ်ဒီရင်းကျက်မှုကလည်းကျွန်တော်တို့ကျွန်တော်တို့ကကျွန်တော်တို့လှုပ်ယူလို့ရတဲ့ရင်းကျက်မှုမဟုတ်ပါဘူးတခါလေမှကျွန်တော်တို့ကကျွန်တော်တို့ရင်းကျက်မှုတစ်ခုကိုယူပြီးတော့တစ်ခုခုကိုလှုပ်ကြည့်ပါအလွယ်မှတွေ့မှကျင်းသေးပါတယ်ဒါကျွန်တော်တို့ကဘုရားသခင်ကကျွန်တော်တို့ကိုပြင်ဆင်ပေးတဲ့ဝိညာဉ်စုခြေလူဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့အသက်သာမှာဘုရားသခင်နဲ့အဲရင်းနှီးမှုက အမဒမအရေးကြီးတယ်ဆိုတာကျွန်တော်ပြောချင်ပါတယ်။နံပါတ်2အနေနဲ့ကတော့ကျွန်တော်တမန်တော်အခန်းကြီး2ခန်းငယ်5ပေါ့เนาะကျွန်တော်ရွေးထားတာဖြစ်ပါတယ်။ဒါလေးကတော့ကျွန်တော်တို့ဒါကတော့အလုံးသိပါတယ်ပင်တိပင်တိကုတ်တည်ပွဲနေရောက်တော့ခါတဲ့လူအပေါင်းတို့ဒီတညတညထွက်စီဝှေ့နေကြကြီးတဲ့ကျွန်တော်တို့မှာစီလုံးညီညွတ်မှာလဲလိုပါတယ်။ဒီနေ့တခင်ခရစ်တော်ကတော့ယုံကြည်သူတွေကိုကျွန်တော်တညတညထဲဖြစ်စီရံပြင်ဆင်ပေးတယ်။ဒီခါလေးမှာကျွန်တော်တို့ညီညွတ်မှုရှိရဲ့လားဆိုကျွန်တော်တို့ပြန်ပြီးတွေးကြည့်ရတာပေါ့เนาะ အခါလေးမှာကျွန်တော်တို့ဥပမာအနေနဲ့ပြောမှာဆိုတော့ကျွန်တော်တို့အင်းဝင်ကလေးထွက်တဲ့အခါပေါ့ဟာလားအေးတို့ဗလနာကြီးချိန်ဆောမယ်ဆိုရင်ကျွန်တော်တို့အเจ้าအမျိုးမျိုးတွေရောက်မသွားပြစ်တာတို့အเจ้าမျိုးယောက်နှောက်ကြတာတို့နော်ညင်ညွတ်မှုမရှိတဲ့နေရာမှာဆိုတော့ဒိုင်နဲ့ဘုရားသခင်ရဲ့ကျွန်တော်တို့ခံစားရတာပေါ့နော်ဒီလိုညင်ညွတ်မှုတွေကျွန်တော်တို့ယုံကြည်သူအယောက်တိုင်းမှာမရှိဘူးဆိုရင်လည်းပဲကျွန်တော်တို့ဘုရားသခင်အမှုတော်မှာပါဝင်မှုအမှန်တမ်းအခက်ခဲပါတယ်ဒါကြောင့်ကျွန်တော်တို့ဒီပင်စေကုတ်တေပွဲနေမှာကျွန်တော်အချက်တစ်ချက်နဲ့ဖော်ပြထားတာကိုကျွန်တော် လည်းရှင်းပြခြင်းပါတယ်ဒီကျွန်တော်ကာကြီးအချက်ကတော့ဒီပိနေကုတ်တွေပွဲနေဟာယူရလူမျိုးများနှင့်စင်ခြင်းပါတော့ပွဲရဲမှာတဲ့ဒုတိယပွဲအကြီးဆုံးပွဲဖြစ်ပြီးတော့ယူရလူမျိုးများမိမိအုပ်စာနှင့်ဥတီများကိုတဲ့ဘုရားသခင်အားပူဇော်ခြင်းပြုလှုပ်ပူဇော်ပြုလှုပ်ခြင်းကိုတဲ့ပြုလှုပ်တဲ့ပွဲဖြစ်တယ်ဗောနောတနည်းအားဖြင့်ကျွန်တော်ဗမာပြည်လူပြောမှာဆိုတော့ကောက်ရိတ်တိမ်ပွဲပေါ့ဒါအရကျွန်တော်တို့ကချင်တွေတိုင်းရင်းသားတွေဆိုအများကြီးတိပါれဗောနောကောက်သာပွဲတဲ့ကောက်ရိတ်တိမ်ပွဲဆိုလူလှုပ်ကြပါတယ် ဒီအချက်ဖြစ်ပါလေ။နောက်ခါဝေးအချက်ကတော့ထိုနေတူပင်ဒီကုတ်တေပွဲနေသည်လောကသားတို့၏အသက်ဝိညာဉ်ကိုကဲတင်ရံပေါ်ပေါက်လာသည်ဘုရားသခင်ဥူးတီသောအတီးဖြစ်သောအတင်းတော်ဤအဆပြုခြင်းကိုလဲပုံဆောင်၍ဖော်ပြထားရဲ့။ဒီနေ့ကျွန်တော်တို့ပြန်စဉ်းစားမှာအတင်းတော်မှာကျွန်တော်တို့ဘာနေနေလဲကျွန်တော်တို့ယုံကြည်သူတွေပဲနေတာဘောเนาะ။ဒီကနေ့ယုံကြည်သူတွေနေတယ်ဆိုတော့ ကျွန်တော်တို့ဗာလောက်အောင်ပါလေကျွန်တော်တို့ဂုဏလာတယ်ကျွန်တော်တို့အဖာတင်ဟုတ်ဆရာကြီးကကျွန်တော်တို့အမျိုးသားမှလာပြီးအားပေးဝါပါတယ်ကျွန်တော်တို့ဓာတ်ခွန်အားရတယ်ဘာဖြစ်လို့လဲကျွန်တော်တို့ဘုရားလာရှိခိုးတာနဲ့ဒါဘုရားမှုတော်လာဆောက်တာမဟုတ်ဘူးလေဘုရားသခင်ရဲ့စိတ်ခိုင်းမှုမှလာပါဝန်တာမဟုတ်ဘူးလေကျွန်တော်တို့ဘုရားရှိခိုးပြီးတော့ကျွန်တော်တို့ပြောင်းဝါတာပဲရှိရပါတော့တကယ်စိတ်ခိုင်းချက်မှပါဝန်မှုကဘုရားသခင်ရဲ့အမှုတော်မှပါဝန်မှာပါတော့ကျွန်တော်တို့လာဘုရားရှိခိုးရုံတက်တက်နေတော့ဒါစိတ်ခိုင်းမှုမှပါဝန်တာမဟုတ်ဘူးလေကျွန်တော်တို့အဖာတင်ဟုတ်ဆရာကြီးကကျွန်တော်တို့ကို ကောင်ကပေးပါတယ်လို့မျိုးသားမှလာပြီးတော့ဒီခဏေကျွန်တော်တို့ပြန်စစ်စားပါကျွန်တော်တို့ရောက်တဲ့နေရာမှာကျွန်တော်တို့အတင်းတော်မှာပါဝင်တယ်ကျွန်တော်တို့ရှိတဲ့အုပ်စာကိုကျွန်တော်တို့လှူတယ်တန်းတယ်ပေါ့နော်ကျွန်တော်တို့အုပ်စာပစ္စည်းကိုလှူတယ်တန်းတယ်ကျွန်တော်တို့ဒါနဲ့ကျွန်တော်တို့ချိန်တတ်မလားကျွန်တော်တို့ပြန်ပြီးစဉ်းစားတဲ့ခါမှလေကျွန်တော်တို့အများကြီးအပြည့်ကြီးထွက်လာပါတယ်ကျွန်တော်တို့ဟုတ်တယ်တစ်ခါကျကျွန်တော်တို့အသက်သာမှာကျွန်တော်ဖခင်เจ้าမှာလာတယ်ကျွန်တော်တို့ဆယ်ဖို့တဖို့ကျွန်တော်ထဲ့တယ် အတူတူအအတူတူအတိကျွန်တော်တို့ထဲပြေးတယ်ဟုတ်လားကျွန်တော်တို့အလှငွေထဲတယ်တခါကျကျွန်တော်တို့ဒါလေးနဲ့ပဲချိန်တတ်တာအမှန်တကယ်ဘုရားသခင်ကလည်းဒါလေးနဲ့ပဲချိန်တတ်တာမဟုတ်ဘူးပေါ့နော်ဒီနေ့ကျွန်တော်တို့ပြန်ဆင်းရအောင်ကျွန်တော်တို့ကတော့ဟုတ်လားကျွန်တော်တို့အသက်ဝိညာဉ်ကျွန်တော်တို့ကယ်တင်ခြင်းရလေဟုတ်လားဒီကျွန်တော်တို့ကဲဆိုအသက်ဝိညာဉ်မှာကယ်တင်ခြင်းမရသေးတဲ့လူတွေမြောက်များစွာရှိတယ်ကျွန်တော်ဒီလူတွေကိုကျွန်တော်တို့ကယ်တင်ခြင်းရဖို့ကတော့ဘုရားသခင်ကဆင်းပြီးဟဲ့နင်တို့ငົ້າကိုယုံကြည်လို့ပြောမှာမဟုတ်ဒီနေ့ကျွန်တော်တို့ယုံကြည်သူအယောက်တိုင်းမှာပဲကျွန်တော်တို့တောင်းဝင်ရှိတယ်ဆိုတာကို ကျွန်တော်နိုးစောခြင်းပါတယ်ပေါ့နော်နံပါတ်3အနေနဲ့ကတော့ကျွန်တော်ရွေးချယ်တာတမတော်နှစ်ခန်းကြီး၃ဖြစ်ပါနံပါတ်3နောက်ဆုံးအချက်လည်းဖြစ်ပါတယ်ပေါ့နော်ဒီမှာကျွန်တော်ရွေးချယ်ထားထိုအခါလေပြင်းမုန်တိုင်းကဲ့သို့တော့အတန်ဒီတက်ခနာချင်းတွင်ကောင်းငင်မှလာ၍တင်တို့နေသောအိမ်ကိုပြည့်လေဤထိုခနာချင်းတွင်ကွဲပြားသောရှာသို့သည်မိရှာကဲ့သို့ထင်ရှား၍ထိုသူတို့အတီးတီးတို့ တို့သူတို့အတီးတီးတို့အပေါ်၌တည်နေကြကြီးကျနော်အဲ့ဒါလေးကိုနည်းနည်းစဉ်းစားဖို့လိုပါเนาะဒီနားမှာကျွန်တော်အချက်ကလေးတစ်ချက်နဲ့ပဲကောက်ထားတာဖြစ်ပါလေပမာတစ်ချက်ကတော့ကျွန်တော်ကောက်ထားလေပြင်းမှုန်တိုင်းပေါ့เนาะအဲ့ဒီမှာကျွန်တော်ဘာလို့ကျွန်တော်ဟိုဝင်လဲဆိုတော့ကျွန်တော်ယုံကြည်သူများပေါ့เนาะတကယ်ကိုယ် ਨਾਲ လဲကျွန်တော်ပြောခဲ့ပြီးပါပြီတလုံးတဝါလဲဒီယုံကြည်သူများပေါ့เนาะတလုံးတဝါလဲရှိနေတဲ့အသက်တာကိုတွေ့မြင်နေခါမှာဘုရားသခင်ထင်ရှားတော့ကြီးမားတော့ တကူတော်အားဖြင့်ဖျားတခင်သည်တည်းကြီးမားသောတကူတော်အားဖြင့်ကျွန်တော်တို့ကိုလာရောက်လှုပ်ဆောင်လည်းရဲ့နှိုးစော်လည်းရှိတယ်ဆိုတော့ဒါကျွန်တော်ပေါ်ပြထားတာဖြစ်ပါတယ်ဗောနောဒီလေပြင်းမုန်တိုင်းရဲ့ကိစ္စလေးရတော့နောက်ခါဝိတ်အချက်ကတော့ကျွန်တော်တို့မီးရှာဗောနောမီးရှာမီးရှာသည်လဲတာဒီနေ့ယုံကြည်သူများတခင်ခရစ်တော်၏ဘုံတကုတ်ကိုထင်ရှားပြီတော့တခင်ခရစ်တော်အတွက်အစေခံခြင်းကိုလည်းကျွန်တော်တို့တမန်တော်၁7ဆင့်မှာကြားခဲ့ပြီတော့ အမှုတော်အတွက်ဘုရားသခင်ဤတီးတန့်ရွေးချယ်ခြင်းနှင့်တန်ရှင်းခြင်းကိုခံယူရရှိကြောင်းကိုလည်းပုံဆောင်၍ဖော်ပြတိုင်လည်းတိုင်းပါတယ်တဲ့ဒါဆိုကျွန်တော်တို့ရအသက်တာမှာပေါ့နော်ဒါလည်းကျွန်တော်တို့ရရှိပြီဆိုရင်တော့ဘုရားသခင်ရရွေးခံသောသူတွေအောက်တိုင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြောခြင်းပါတယ်ဒီမီးဆိုတာလည်းတော်တော်ဗဲကျွန်တော်တို့ဘုရားသခင်ရမီးဆိုတာလည်းကျွန်တော်တို့ဓမ္မကျမ်းစာတော်လုံးမှာဓမ္မဟောင်းဓမ္မသစ်မှာလည်လာကြရင်ကျွန်တော်တို့တော်တော်လေးဖွယ်ဘုရားသခင်ကတုံးချတာတွေးရပါ ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီစကပွားဦးကျွန်တော်တို့နည်းနည်းထွက်ွားပြီတော့ကျွန်တော်တို့ဘာလဲဒီကျွန်တော်တို့ဘုရားတစ်ခင်ရဲ့လူမျိုးတော်စုပေါ့เนาะဣတေရလလူမျိုးများကျွန်တော်အားလုံးသိပါလေအကုတ်တူပြီမှာຈုံခန်းနေရတဲ့ချိန်မှာသူတို့ order hit တယ်ဟုတ်လားအကုတ်တူပြီမှာကဲတင်ရံအတွက်ဘုရားတစ်ခင်ကဘာขอဘလူขอလဲဒီမီးနဲ့ပေါ့เนาะယူပါယုံမီးနဲ့တော့မောရှိကိုခေါ်တဲ့အခါမှာလဲဒီမီးနဲ့ပဲခေါ်လေကျွန်တော်ကြည့်ရတာပေါ့เนาะဒါကတော့အားကြီးကြည့်ပါလေကျွန်တော်တို့ထွက်မြောက်ရကြံအခန်းကြီး၃အခန်းငယ်6မှာ ဖတ်ကြည့်မယ်ဆိ有有ုရင်တစ်ကနီ6ခုဖတ်ကြည့်မယ်ဆိုတော့ကျွန်တော်တို့တွေးရပါလေဒီအကြောင်းအရဘာဖြစ်လို့လဲဆိုတော့ထူဆန်းတော့ယူပါယုံမီနဲ့မောရှိကိုခေါ်တယ်ဆိုတာတွေးရတယ်ဘာဖြစ်ဒီလူမျိုးတော်우ကျွန်တော်တို့ကဲတင်မှုပေါ့နော်နောက်တစ်ချက်ကတော့ကျွန်တော်ဓမ္မယာဇဝင်တတိယစာတောင်အခန်းကြီး78 30ရာနေဆို30ရာနေပြီးတော့မှ36လောက်ထိမှကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင် အဲ S <S ့ဒီမှာဘာ디오တွေးရလဲဆိုတော့ကျွန်တော်တို့ဘာလပျောဖက်တီးရဲ့အကြောင်းကိုကျွန်တော်တို့အများကြီးတွေးရရေးထားတာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သာဝရဖရာဟိပျောဖက်ကတယောက်သေးပဲရှိတယ်။ဘာလဤပျောဖက်ကအယောက်၄၅၀ရှိတယ်ဆိုတော့ကျွန်တော်ပြန်စင်းစားတဲ့အခါကျမှတော့လောကအရာနဲ့လောကလူရဲ့အနေအထားနဲ့ပြန်စင်းကြမှဆိုတော့တကယ်လို့ဘလူအနည်းနဲ့ပဲပြန်ပြိုင်ပါဘောနော်၄၅၀နဲ့တယောက်သေးရတော့ဘလို့မှအရင်ချင်းအင့်လို့မရဘူးဘောနော်ဘလူလူမျိုးပဲဖြစ်ဖြစ်ပေါ့။ဒါနဲ့ဖရာသခင်ရဲ့မိနဲ့ကြတော့ တို့ဘုရားသခင်ဟိုယုံကြည်လက်ခံတာတွေ့ရတယ်။ဘာဖြစ်လို့လဲဆိုတော့แกဘာလာဘုရားရည်ပူゾကြမယ်ဘောဟ ला ကျွန်တော်တို့နှွားနှစ်កောင်ရှင်တယောက်တកောင်ទីខွဲပြီးတော့มาแกមင်းတို့ဘုရားអពុゾបាទဆိုគឺកောင်းកောင်းបីလိုက်បីတဲ့កាលមកបាឡបិយោភេទក៏បានពីបិយោភេទទីបាលហើយគឺရិបលិញកောင်းកောင်းតេဟឡតេពីលើគឺត្រូវနှွားបីតែနှွားតកောင်ដល់ខាងនេះရិបពីゾពុအဲ့ချိန်မှာကျွန်တော်တို့သာဝရဘုရားយីបិយោភេទក៏လဲပဲသူကဘုရားသခင်បីထားတဲ့ញញ မျက်စီပေါ့နော်ယူပါယုံပေါ့အဲ့ဒါလေးကိုအသုံးချတယ်ဘလို့အသုံးချလဲရစ်ပလင်ရစ်ပူပြောတဲ့အခါမှာမင်းတို့မိထည့်ရမလို့ဘူးပေါ့နော်ကျွန်တော်တို့ရှင်းရှင်းပြောတူတူတုတ်တုတ်ပြောမယ်ဆိုရင်တော့မိထဲဖို့မလို့ဘူးတဲ့မင်းတို့ဖျားသခင်ရမှန်တော့ဖျားဖြစ်တဲ့ဆုံးမင်းတို့ကောင်းကင်မှာမိချပေးလိမ့်မယ်ပေါ့နော်ဒါမျိုးတွေတွေ့ရတာပေါ့ကဲမနေ့တည်းကတခါလေးရစ်ပလင်အစင်စင်ဖြစ်တဲ့အခါမှာတခါလေးဘာလလူလေးဘာလို့လဲရစ်ပလင်ရှိမှတခါတည်းអော်ဟစ်ပြီးတော့ကခုံပြီးတော့မှမနေ့မိုးလင်းရနေပြီက လေလေလောက်ထိပေါ့ဘာမှဖြစ်မလာဘူးနောက်ပွဲဆုံးရစ်ပလင်ကြီးပြုတ်ပြက်သွားတဲ့အဆင့်ထိရှိတာပေါ့နော်ဒါဘာလဖျော်ဖက်350ရေအခြေအနေပေါ့နော်ဘဝပြက်သွားတာပေါ့ဒါမျိုးတွေတွေ့ရတယ်ပေါ့အေရီယလက်ထက်အေရီယရှိလဲကြောက်ကသူဘာလို့လဲဘုရားသခင်ရဲ့ဗျာဒိတ်ဘုရားသခင်ရဲ့လူဘုရားသခင်ရဲ့ရစ်ပရောဟိတ်သာဝရဘုရားကြီးလူဖြစ်တဲ့အခါကြတော့သူဘာလို့လဲပြုတ်ပြက်နေတဲ့ဟာကြီးကိုကျွန်တော်တို့ရစ်ပလင်ကြီးကိုဒီခါလေးပြန်ပြီးတော့ပြုပြင်မွမ်းမံ ပြုတ်ပြင်းမွန်မှန်တဲ့အခါမှလည်းသူဗတိုင်းမပြုတ်ပြင်းဘူးဘုရားသခင်ရဲ့ဗျာဒိတ်ပေးခဲ့ကံတော်သင်ဟုသာဤတိဒိတာဖြစ်ရမည်ဟုသောကျွန်တော်တို့ပါလေຢາခုဤတာအမျိုးအနွယ်လိုက်ចောက်ခဲ၁၀နှလုံးနဲ့ဒီရစ်ပလင်ယူပြန်တော့ပြုတ်ပြင်းမွန်မှန်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ရဲ့နာမတော်အတွက်ကျွန်တော်တို့ဟောလာပြင်စင်တဲ့အခါမှာဘုရားသခင်ရဲ့ဗျာဒိတ်တော်တိုင်းပြင်ဆင်ရတယ်ဘုရားစင်ဗျာဒိတ်ပေးတဲ့ ရာဂုတ်ရဲ့အမျိုးနွယ်တိုင်းအကြောက်ခဲစက်နှလုံးနဲ့ရစ်ပလင်ကိုပြန်ပြီးတော့ပြုတ်ရင်းမုန်းမှန်ပြီးတော့မှတိဆောက်ပြီးတော့မှတကယ်ပဲအစင်စင်ဖြစ်တဲ့အခါမှာ तू ကထူးဆန်းသောရစ်ပလင်ပေါ့နော်ကျွန်တော်ကျွန်တော်ရဲ့အမြင်ကတော့ကျွန်တော်ဖတ်ကြည့်တဲ့အထက်မှာဒီလိုရစ်ပလင်မျိုးတစ်ခါမှမတွေ့ဘူး राव ထူးဆန်းသောရစ်ပလင်ဆိုတာဘလို့ထူးဆန်းလဲဆိုတော့ရစ်ပလင်မှာမင်းကကျွန်တော်တို့ဂျုံးတွေ့ဘူးလေနော်မန္တလေးသားတွေဆိုဂျုံးဆိုပူတော့အာရနှက်တဲ့တာပေါ့ပပတ်လေမှာဂျုံးမှာတူလိုက်သေးတယ်တဲ့ ကျောင်းကကျွန်တော်တို့봐လေနှစ်တင်းဝင်သုံးတင်းဝင်လောက်တော့ရှိမှာပေါ့နော်အဲ့လိုတူပြီးတော့မှအဲ့ဒီနားမှာပါရှိလေအိုးလေးသုံးလုံးရှိတယ်အဲ့သုံးလုံးနဲ့တခါသူကရေအပြစ်ထည့်ပြီးတော့မှသူကအိုးလေးလုံးပေါ့သုံးချိတ်လောင်းခိုင်းတာပေါ့နော်၁၂ခါပေါ့သုံးချိတ်ဆိုတော့လောင်းခိုင်းတဲ့အခါမှာခုနကကျွန်တော်ပြန်ပြီးတော့စဉ်းစားကြည့်တယ်ဟုတ်လားယာကုတ်ရဲ့ယာဒိတ်ကိုဖြာဒီယာကုတ်ကိုဖြာဒိတ်ပြေးထားတဲ့အမျိုးအနွယ်အလိုက်လေ၁၂ခွဒီအိုးနဲ့ရေလောင်းခိုင်းတာလေသုံးခောက်ဆိုတော့၁၂ခါအဲ့ဒါဘယ်သူတွေလောင်းခိုင်းလဲဆိုတော့ဒီသူ တကယ်ရစ်တွင်ရစ်ပူဆောင်မဲ့ရစ်ပလင်ကိုဒီဘာလလူများတွေပေါ့နော်။အဲရှေ့မှာခေါ်ပြီးတော့လောင်သန်းဆိုပြီးတော့လောင်တဲ့အခါကျတော့ဒီရစ်ပလင်တစ်ခုကတကယ်ရှူွှဲပြီးတော့အောက်မှာကျုံးပါလေရေဒီနဲ့ပြည့်နေတဲ့အခါမှာဒီနေ့ဘီယော့ဖဲအေလီယသူဘုရားသခင်ကဆုတ်တောင်းတဲ့အခါမှာတကယ်ပဲကောင်းဝင်ရစစ်မှန်သောထာဝရဘုရားကြီးမိကြပါပြီးတော့မှရစ်ပလင်ကိုလောင်ကျွမ်းတဲ့အခါမှာခေါနကဘာလလူကျွန်တော်တို့နှစ်ကြိမ်တောင်ထာဝရဘုရားကြီးကိုထာဝရဘုရားကြီးဘုရား ဖြစ်တဲ့ဆိုတော့ကျွန်တော်နှစ်ကြိမ်ရတယ်ကကျွန်တော်အခုခေါုံခံတာကိုပြရအောင်ဗျာသခင်ကကျွန်တော်တို့အပြစ်ကိုတုံးချတယ်ဆိုတော့ကျွန်တော်ပထမတစ်ခုဆန်းတိုင်းအပြစ်ကိုတုံးချပါတယ်ဒီနေ့ကျွန်တော်ပြန်ရုပ်မှာပြနေတာတော့ဒီနေ့ကျွန်တော်ဘုရားသခင်ကပြောလို့ရှိတာကရှာပါလို့နော်ယာသခင်ကဒီကြည့်ပြရင်ညှာပါဒီညှာတယ်ကျွန်တော်တို့ကဘုရားသခင်ကဆက်ကရှာရညှာရှင်ပြောလို့ရှိတယ်ကျွန်တော်တို့ဒီမဟာစီတိုင်းကျန်ပါဘာဝင်နေရတယ် အနာပိယီချမ်းသာနေရတော့ရှေရောကခန်းကြီးဆက်တော့ခန်းကြီးဆီမှာတွေ့ရပါလေ။ဒါမျိုးပဲပြရမော။ထိုဝဉ္ညင်သည်ရောက်လာတော့အမတ်တရားကိုတင်လို့အားအွှင့်မဲ့ပုံတင်ပြထားလေ၏။ထိုဝဉ္ညင်သည်ကိုယ့်အလိုတရာဟောပြောသည်ဟုအကြသမ ्या တို့ဟောပြောလေ၏။လောလာလက်တန့်သောအရာတို့ကိုလည်းတင်လို့အားပေါ်ပြလေ၏။ထိုသူသည်ငါ၏ဘို့ကိုတိချားစီလေ၏။အကြောင်းမူကားငါဤဆိုင်သောအရာတို့ကိုယူ၍တင်လို့အား ရလေကျွန်တော်တို့တက်တာဒီလိုလေးပါဘာမှကျွန်တော်တို့ရချင်တာဆက်ကပ်မယ်ဆိုရင်ကျွန်တော်တို့တအားရှင်းဖို့ပဲလုပ်စီရအောင်ပါမျိုးမျိုးလေးနဲ့ကျွန်တော်တို့တက်တာကိုတပါးတိုင်းကျွန်တော်တို့ရှင်းရမယ်လို့ပါကျွန်တော်တို့ဝိညာဉ်နေ့စဉ်နဲ့ဆူတောင်းဆက်ကပ်ပัฒနာပြုပြီးတော့ကျွန်တော်တို့ဝိညာဉ်တော်ပြားကိုခေ့ขอမယ်ဆိုရင်ကျွန်တော်တို့ဝိညာဉ်တော်ကျွန်တော်တို့လောတိက္ကရဲ့လာတစ်ခုလေးအဲ့ပါကျွန်တော်တို့လမ်းပြဖို့ 啊，谢谢啊！